ရေကြီးအားစီစဉ်ရဲ့တင်ဆက်ချိန်မှာရှင်တူညီတဲ့အလုပ်တူညီတဲ့နေရာတူညီတဲ့တာဝန်တွေအတွက်တူညီတဲ့လှုပ်ဆောင်နိုင်စွမ်းတွေရှိနေပါရဲ့နဲ့တူညီတဲ့ခံစားခွင့်မရတာတွေရှိနေပါသလားဒါဆိုရင်တော့လုပ်ငန်းခွင်အတွင်းမှာခွဲခြားဆက်ဆံခံနေရတာပါရေကြီးအားကဒီတစ်ပတ်မှာလုပ်ငန်းခွင်ခွဲခြားမှုတွေနဲ့ပတ်သက်ပြီးမကွေးမျိုးကနေဆွေးနွေးထားပါတယ်လူတစ်ယောက်ချင်းစီရဲ့ဖြစ်တည်မှုပေါ်မှာမူတည်ပြီးလာစာတွေခံစားခွင့်တွေအခွင့်အလမ်းတူတူမရတာတွေကိုသင်ရဲ့လုပ်ငန်းခွင်ထဲမှာမြင်တွေ့ကြားသိနေရတယ်ဆိုရင်ဒါမှမဟုတ်သင်ကိုယ်တိုင်ကခွဲခြားဆက်ဆံခံနေရတယ်ဆိုရင်တော့ရေကြီးအားကိုဆက်ကြည့်ပေးပါဘယ်လိုမျိုးကိုခွဲခြားတယ်လို့ခေါ်တာလဲခွဲခြားဆက်ဆံခံရတဲ့အခါမှာဘယ်လိုလုပ်ကြရမလဲဆိုတာတွေကိုဆွေးနွေးထားပါတယ်အလုပ်သမားတိုင်းမှာအလုပ်သမားအခွင့်အရေးတွေရှိပါတယ်အလုပ်သမားတွေရဲ့အခွင့်အရေးတွေကိုဆွေးနွေးဖို့ရေကြီးအားကအမြဲအဆင်သင့်ရှိနေပါတယ်မင်္ဂလာပါရေကြီးအားရဲ့ဆွေးနွေးပွဲစတင်ပါပြီဒီနေ့မှာကျမတို့ဆွေးနွေးပွဲမှာပါဝင်ဆွေးနွေးဖို့အတွက်လုပ်ငန်းခွင်ဝင်နေကြတဲ့အမျိုးသားတွေအမျိုးသမီးတွေ LGBT+ လို့ခေါ်တဲ့လိင်စိတ်ခံယူမှုကွဲပြားသူတွေမတန်ဆွမ်းတွေအရက်ဖက်အဖွဲ့အစည်းတွေအလုပ်ရှင်တွေအဲ့ဒါအပြင်မှာဥဆောင်ဆွေးနွေးမဲ့ဆရာဆရာမတွေကိုကျမတို့ဖိတ်ခေါ်ထားပါတယ်အခုဆိုအားလုံးလည်းရောက်နေကြပါပြီရှင်ဒီနေ့ကျမတို့စပြီးတော့မဆွေးနွေးခင်မှာဘယ်လိုလူမျိုးတွေကလုပ်ငန်းခွင်တွေမှာခွဲခြားဆက်ဆံခံနေရလဲလုပ်ငန်းခွင်ခွဲခြားဆက်ဆံမှုဆိုတာဘာလဲဆိုတာကိုကျမတို့ဗီဒီယိုလေးတစ်ခုနဲ့စပြီးတော့ပြောပြပေးခြင်းပါတယ်ရှင်တူညီတဲ့အခြေအနေတစ်ခုမှာပဲတစုံတစ်ယောက်ကိုတခြားတစ်ဦးထက်နှိမ့်ကျစွာဆက်ဆံတဲ့ပုံစံမျိုးကိုခွဲခြားဆက်ဆံမှုလို့အခြေခံအားဖြင့်ဆိုနိုင်ပါတယ်။အဲ့ဒီခွဲခြားဆက်ဆံမှုတွေထဲမှာယဉ်ကျေးမှုဓလေ့ထုံးတမ်းအရခွဲခြားဆက်ဆံတာပတ်ဝန်းကျင်ကခွဲခြားဆက်ဆံတာနှိမ့်ချဆက်ဆံတာတန်းတူအခွင့်အရေးမရဘဲဖယ်ကျင်ထားတာမျိုးတွေလည်းပါဝင်ပါတယ်။လုပ်ငန်းခွင်ထဲမှာအဖြစ်များတဲ့ခွဲခြားဆက်ဆံမှုတွေကတော့ကြားမှဖြစ်တည်မှုပေါ်မူတည်တဲ့ခွဲခြားဆက်ဆံမှုတွေမတန်ဆွမ်းသူတွေပေါ်ခွဲခြားဆက်ဆံတာတွေလိင်စိတ်ခံယူမှုကွဲပြားချက်ပေါ်ခွဲခြားဆက်ဆံမှုတွေဘာသာလူမျိုးကွဲပြားမှုပေါ်မူတည်တဲ့ခွဲခြားဆက်ဆံမှုတွေစတာတွေဖြစ်ပါတယ်ခွဲခြားဆက်ဆံမှုမရှိစေရေးနဲ့ပတ်သက်ပြီးမြန်မာနိုင်ငံရဲ့တည်ဆဲဥပဒေတွေမှာတော့2013ခုနှစ်အ ਨੇ ဆုံးအခကြေးငွေဥပဒေမှာတော့အမျိုးသားအမျိုးသမီးမခွဲခြားဘဲအ ਨੇ ဆုံးအခကြေးငွေကိုခံစားခွင့်ရှိရမယ်လို့ဖော်ပြထားပါတယ်2013ခုနှစ်အလုပ်အကင်နဲ့ကျွမ်းကျင်မှုဖွံ့ဖြိုးရေးဥပဒေမှာတော့လုပ်ငန်းခွင်အတွင်းအလုပ်အကင်ခွင့်လန်းဖန်တီးရေးနဲ့အလုပ်သမားကျွမ်းကျင်မှုတိုးမြင့်လှုပ်ဆောင်ရေးတို့အတွက်လိင်စိတ်ကွဲပြားမှုပေါ်အခြေခံပြီးခွဲခြားဆက်ဆံမှုမရှိစေရန်လို့ပါရှိပါတယ်။ဒါအပြင်2008ခုနှစ်ဖွဲ့စည်းပုံအခြေခံဥပဒေထဲမှာလည်းအမျိုးသမီးတွေကတူညီသောအလုပ်အတွက်အမျိုးသားများခံစားခွင့်ရှိသောအခွင့်အရေးနဲ့လစာကိုခံစားခွင့်ရှိတယ်ဆိုတဲ့အချက်တွေပြင်မြည်သည့်နိုင်ငံသားကိုမှလူမျိုးဇာတိကိုးကွယ်ရာဘာသာယာထုထန္ဒရအဆင့်အတန်းယဉ်ကျေးမှုအမျိုးသားမျိုးသမီးစင်ရဲချမ်းသာတို့ကိုအကြောင်းပြုပြီးခွဲခြားမှုမရှိစေရလို့ဖော်ပြထားပါတယ်။ဒါအပြင်ကျမတို့ဒီနိုင်ငံသားတွေကအလုပ်လုပ်တဲ့အခါမှာတူညီတဲ့အခွင့်အလမ်းရှိရမယ်ဆိုပြီးတော့2008အခြေခံဥပဒေမှာပါပါတယ်။တကယ်လက်တွေ့လုပ်ငန်းခွင်တွေမှာရောတူညီတဲ့အခွင့်အလမ်းတွေရကြရဲ့လား။လုပ်ငန်းခွင်မှာခွဲခြားခံရတဲ့အခါမှာဘယ်လိုမျိုးဥပဒေကာကွယ်တွေရယူနိုင်မလဲဆိုတာကိုကျမတို့ဒီနေ့ဆွေးနွေးသွားမှာဖြစ်ပါတယ်။ဆိုတော့အရင်ဆုံးကျမတို့ရဲ့ဥဆောင်ဆွေးနွေးမဲ့သူတွေနဲ့မိတ်ဆက်ပေးခြင်းပါတယ်ရှင်။ဟိုဘက်အစုံဆုံးမှာထိုင်နေတာကတော့လူမှုရေးဝန်ကြီးပါနာမည်ကတော့ဝန်ကြီးဒေါက်တာခင်မောင်ရေးဖြစ်ပါတယ်ရှင်မကွေးတိုင်းဒေသကြီးအစိုးရအဖွဲ့လူမှုရေးဝန်ကြီးဖြစ်ပါတယ်ဝန်ကြီးဘေးမှာထိုင်နေတာကတော့ဦးနေလင်းဆိုပါရှင်ဆရာကတော့မြန်မာနိုင်ငံမတန်ဆွမ်းသူများရှေ့ဆောင်အဖွဲ့အမှုဆောင်ရာရှိဖြစ်ပါတယ်ရှင်ဆရာဘေးမှာထိုင်နေတာကတော့ဒါအမဒေါက်ခင်လေးပါရှင်အမကတော့ Triangle Women အဖွဲ့ဒါရိုက်တာပါအမျိုးသမီးအရေးဆောင်ရွက်ပေးနေသူလည်းဖြစ်ပါတယ်ရှင်ဆိုတော့ဒီဘက်အစုံဆုံးကျမဘေးမှာထိုင်နေတာကတော့ဝန်ကြီးဦးမြင့်ဆွေပါဝန်ကြီးကတော့ဒီမကွေးတိုင်းဒေသကြီးအစိုးရအဖွဲ့အလုပ်သမားရေးရာဝန်ကြီးဖြစ်ပါတယ်အရင်ဆုံးကျမတို့ရဲ့ဥဆောင်ဆွေးနွေးမဲ့သူတွေကိုမေးခွန်းတစ်ခုမေးချင်ပါတယ်အဲ့ဒါကတော့လုပ်ငန်းခွင်ထဲမှာဒီစကားလုံးကတော့ငါ့ကိုခွဲခြားဆက်ဆံတာပဲဆိုပြီးတော့ခံစားရတဲ့စကားလုံးပေါ့အဲ့ဒီစကားလုံးဆိုရင်ဘာဖြစ်မလဲရှင်အရင်ဆုံးကျမတို့ဝန်ကြီးလူမှုရေးဝန်ကြီးအရင်ဆုံးစပြီးတော့ပြောပြပေးပါအောင်ဆရာအနေနဲ့ဆိုရင်ဘယ်လိုစကားလုံးကခွဲခြားတယ်လို့ခံစားစေရလဲရှင်အဓိကတော့မင်းကညံဖြစ်တယ်မင်းကပြေးကြီးတယ်မင်းကနှောင့်လေးတယ်ပေါ့နော်ဒီလိုပုံစံမျိုးတဲ့လူရှိသူရှိမှဒီလိုနှိမ့်ချပြောဆိုကြရသူရှိဒါခွဲခြားဆက်ဆံမှုရအတွက်ကြိုးစားတယ်လို့အဲ့လိုမြင်ပါတယ်ဟုတ်ကဲ့ကျေးဇူးပါဝန်ကြီးဟုတ်ဆိုတော့ဆရာဦးနေလင်းဆိုဆရာအနေနဲ့ဘယ်လိုစကားလုံးများဖြစ်မလဲရှင်ကျွန်တော်တို့ယောဂတဲ့အနေနဲ့မြင်တယ်ကျွန်တော်တို့ကယောဂတဲ့မဟုတ်ဘူးပေါ့ဖျားနာနေတဲ့လူလည်းမဟုတ်ဘူးကျွန်တော်တို့ရဲ့တာမန်လို့စဉ်ကိစ္စတွေကိုပုံမှန်ကျွန်တော်တို့ဘဝမှာနေ့စဉ်လုံနိုင်ကန်နိုင်တဲ့လူတွေဖြစ်တယ်တိုးတော့ကျွန်တော်တို့ယောဂတဲ့လို့မြင်လိုက်တဲ့စကားလုံးတွေကကျွန်တော်တို့ကိုခွဲခြားဆက်ဆံတယ်ဘေးကိုအလွှာချသွားစေတယ်လို့ကျွန်တော်ခံစားရပါတယ်
ဟုတ်ကဲ့ကျေးဇူးပါဟုတ်အမအနေနဲ့ရောအမျိုးသမီးတစ်ယောက်အနေနဲ့လုပ်ငန်းခွင်ထဲမှာကိုယ့်ကိုခွဲခြားတယ်လို့ခံစားရတဲ့စကားလုံးဒါဆိုရင်ဘာဖြစ်မလဲမိမတွေဆိုတာဒီလောက်ပဲတက်ပါတယ်ဆိုတဲ့ဟာမျိုးကလည်းခွဲခြားဆက်ဆံမှုတစ်ခုလို့ကျွန်မခံစားရပါတယ်ရှင်ဟုတ်ကဲ့ပါအမဟုတ်ဝင်ကြီးဦးမြင့်ဆွေအနေနဲ့ရောဘာများဖြစ်မလဲရှင်ငဒူးတို့ငကြောင်တို့နော်ဒါမျိုးတွေသုံးတာပေါ့ဒူးတယ်ခတ်တူတူပဲဆိုရင်ဒါလည်းခွဲခြားဆက်ဆံတယ်လို့အဲ့ရစပြီးတွေ့ခဲ့တယ်ဟုတ်ကဲ့ဒါကတော့ကျမတို့စကားလုံးတွေကနေပြီးတော့ခွဲခြားတယ်လို့သတ်မှတ်လို့ရတဲ့အနေအထားရှိတဲ့စကားလုံးတွေပြောပြသွားတာပါအများကြီးလည်းရှိပါတယ်ပုံစံမျိုးစုံလည်းရှိပါတယ်ရှင်ဆိုတော့ခွဲခြားဆက်ဆံတာကဘယ်လိုမျိုးတွေရှိလဲခွဲခြားဆက်ဆံခံရတဲ့အုပ်စုတွေထဲမှာ LGBT+ လို့ခေါ်တဲ့လိင်စိတ်ခံယူမှုကွဲပြားသူတွေလည်းပါပါတယ်ကျမတို့ပခုတ်ကူမျိုးကကိုဖိုးလုံးကိုရေကြီးအားတွေ့ဆုံထားပါတယ်အားလုံးပဲဒီဘက်ကိုကြည့်ပေးကြပါရှင်မင်္ဂလိတွေမြင်ဂျားထဲမှာအိမ်ကြီးတွေမှာလေဝစ်စင်ထားရင်ငါဝစ်ချင်လိုက်တာဆိုတဲ့စိတ်ကလေးရတယ်ရှိတာပေါ့ကိုဝစ်ချင်ရတာဝစ်ပြီးကမှစိတ်ထဲမှာလှုပ်ထဲမှာလောက်ရမယ်ဆိုရင်တော့ပြောတာပေါ့ကျွန်တော်ကတရံလောက်ပါတယ်လန်ခင်းလေးလိုက်ပါတယ်တခါတော့အပေါ်ကမင်းမပုံနဲ့ဆိုတော့သွားပြီးကျုပ်တရံလေးလှုပ်ချင်လို့ပါအောက်လူလေးဆိုတော့မမရှာတဲနိုင်ကျမတဲနိုင်တာပေါ့အဲ့လိုမျိုးလေးတွေကတော့ရှိပါတယ်ချက်စလက်တွေနဲ့ရောတဲ့အချိန်မှာပုံပေါ်ထဲပုံစံမျိုးတွေတော့ခင်းရပါတယ်မင်းကလေးနဲ့တန်းတူ9500ရတဲ့ဟာတောင်မှတန်းတူရခဲ့ဘူးပါတယ်အဲ့လိုမျိုးလေးတွေပြီးရင်တော့ကိုညီလေးတောင်မှ6000ငါဘာဖြစ်လို့9500ရဲရအဲ့ဟာလေးကိုစိတ်ပူတိုးပြီးကြမှာကောက်မီးပြီးဆရာရဲလို့ကျုပ်ကိုကြတော့ရှံမင်းကလေးစေးပြီးတာလဲကျုပ်ကမင်းမရှာမလို့အဲ့လိုမျိုးဖြစ်တာလားဆိုတဲ့ဟာလေးကိုပြောမိခဲ့တယ်ကိုကသူတို့ထဲလေလောက်ရသေးတယ်ဘာဖြစ်လို့ဒီလိုပေးတာတော့ဆိုတဲ့ဟာလေးကိုစဉ်းစားမိတယ်သူကအချောက်တိရောက်မလို့ပေါ့နော်ဒီလိုနေရတယ်ဒီလိုပြောရင်ရတယ်ဆိုတဲ့ဟာလေးတွေမျက်စိထဲမှာတော့မြင်လိုက်ရတာပေါ့ဒီဗီဒီယိုတွေကကိုဖိုးလုံးလိုပဲ LGBT မို့လို့လုပ်ငန်းခွင်ထဲမှာလောက်ခလာစားနဲ့ခွဲခြားဆက်ဆံခံရတဲ့သူတွေဒီနေ့ဒီထဲမှာဆိုဖိတ်ခေါ်ထားတာရှိပါတယ်ဆိုတော့အတွေ့အကြုံလေးနဲ့လောက်ဆွေးနွေးပေးပါလားရှင်ကျွန်တော်ဟာအရင်တော့ဆိုရင်ဈေးထဲမှာကုန်းဆိုင်တစ်ခုမှာလှုပ်လှုပ်ခဲ့ပူပါတယ်ယောက်ျားများနဲ့နီးတူထမ်းအပ်ပိုးပါပါတယ်မိန်းမတကယ်တော့လည်းဆိုင်တန်ရှင်းများအိမ်တန်ရှင်းများကိုလည်းလှုပ်ပေးခဲ့ရပါတယ်ယောက်ျားများနဲ့တန်းတူကိုလှုပ်နိုင်ရဲ့တန်းနဲ့ကိုယောက်ျားလက3000မပေးဘဲနဲ့ကိုမိန်းမလာတာ2000ကျပ်ကိုရရှိခဲ့ရပါတယ်ကျွန်တော်တို့က LGBT မလို့ကိုပေါ့ခွဲခြားနှိမ့်ချဆက်ဆံခဲ့ရခံခဲ့ရတာတွေကိုဘယ်လိုဖြေရှင်းပေးနိုင်မလဲဘယ်လိုလှုပ်ဆောင်မလဲဆိုတာကိုကျွန်တော်သိရှိစင်တဲ့အတွက်ကြောင့်မလို့ဒီကိုလာရောက်တက်ရှိရဖြစ်ပါတယ်ဟုတ်ကဲ့ပါဝင်ကြီးဦးမြင့်ဆွေရှင်ကျမတို့ဒီ2008အခြေခံဥပဒေထဲမှာဆိုလဲအမျိုးသမီးတွေကအမျိုးသားတွေနဲ့လာစားတွေတန်းတူခံစားခွင့်ရရမယ်ဆိုပြီးတော့ပါပါတယ်ဒါပေမဲ့အဲ့ဒါကအမျိုးသားတွေနဲ့အမျိုးသမီးတွေပဲလားဒီကိုဖိုးလုံးတို့လို့နောက်ပြီးတော့ဆော့ဆော့ဆွေးနွေးသားတဲ့သူတို့လူမျိုးတွေရောအကျုံးမဝင်ဘူးလားရှင်ကိုဒီမိုချန်ဥပဒေခန်းရှင်းမှာနိုင်ငံသားအားလုံးဟာဟလာဥပဒေအရအခွင့်အရေးကိုလည်းတန်းတူညီမျှခံစားနိုင်တယ်ဥပဒေရဲ့အကာအကွယ်ကိုလည်းပဲအားလုံးတန်းတူညီမျှအကာအကွယ်ရသင့်တယ်ရတယ်ဆိုပြီးတော့ကျွန်တော်တို့ဒါပြဋ္ဌာန်းထားတယ်နောက်အခုအလုတ်ကန်ဆိုင်ရာမှာယောက်ျားလေးမိန်းကလေးတန်းတူလောက်ခရရမယ်လို့ပါတယ်ဒါပေမဲ့ပုံမှန်352မှာခုနကကျွန်တော်ကြည့်လိုက်တယ်ဒါပေမဲ့ဟိုနောက်ဆုံးပိုက်ကလေးတစ်ပိုက်ပါတယ်အလုတ်ရဲ့သဘောအရာယောက်ျားလေးတွေကိုခန့်အပ်မဲ့နေရာမျိုးမှာတော့ဒီပုံမှန်ကြောင့်တော့အဟံတာမဖြစ်စေရဘူးဆိုတော့ဒါပုံမှန်352မှာတော့ပါတာပါ LGBT ဆိုတဲ့စကားလုံးတော့ဥပဒေထဲမှာတော့မပါဘူးခွဲခြားဆက်ဆံခံရတာအပြင်ဟလာလူခွင့်ရေးပါဖောက်ဖြစ်တယ်သူ့ရဲ့လုပ်ပိုင်ခွင့်နဲ့တာဝန်ထဲမှာဝင်လာပြီဆိုရင်တော့မြန်မာနိုင်ငံမှာလည်းပဲဟလာမြန်မာနိုင်ငံအမျိုးသားလူခွင့်ရေးကော်မရှင်ဆိုတာဒါရှိတယ်သူကတော့ဒါဆောင်ရွက်ပေးမှာသက်ဆိုင်ရာဌာနနဲ့ညှိနှိုင်းပေးတယ်တွန်းအားပေးတယ်တိုက်တွန်းတယ်နောက်တစ်ခါနိုင်ငံတော်အကြီးအကဲတို့ဒါအမျိုးသားလွှတ်တော်တို့ပြည်သူ့လွှတ်တော်တို့ဒါကိုပြန်လဲတင်ပြ report ပေးတာတွေတော့ရှိပါတယ်ခုနဝင်ကြီးအမိန့်ရှိသွားသလိုပဲလက်ရှိတည်ဆဲဥပဒေတွေကျမတို့ရဲ့ဖွဲ့စည်းပုံအခြေခံဥပဒေကအစခွဲခြားမှုမရှိဘူးလို့
ရေဘူးအပြင်ပြောလို့ရပါတယ်ကြားမှခွဲခြားမှုမရှိဘူးတန်းတူစီရမယ်ဆိုပေမဲ့ကျမတို့နိုင်ငံမှာခုနပြောတဲ့ LGBT တွေအမျိုးသမီးတွေဆိုတာပို့ပြီးတော့သူတို့အတွက်အကျိုးခံစားမှုရအောင်အတွက်တည်တံ့ဖော်ပြထားတဲ့အချက်ဆိုတာကိုလုံးဝမပါပါဘူးအရင်ကမရှိသေးတာကိုကျမတို့ပြောတာတဲ့အခုနောက်ထပ်ရှိအောင်ကျမတို့ဘယ်လိုလုပ်မလဲဆိုတာကိုစပြီးတော့ကျမတို့စဉ်းစားဖို့လိုပြီလို့ကျမတို့ထင်ပါတယ်အဲ့ဒီအတွက်ခွဲခြားထားတာမဟုတ်ပေမဲ့တည်တံ့ရင်ချွန်းထားတာမျိုးမရှိတာတခါတည်းမှာကျမတို့လိုနစ်နာသူတွေအတွက်တွားပြီးတော့တောင်းဆိုတဲ့အခါမှာအားနည်းချက်တွေဖြစ်နေတာတွေကလည်းဒါကတက်တည်ပြနေတယ်လို့ကျမမြင်ပါတယ်ရှင်ဟုတ်ကဲ့ပါမကျေးဇူးပါဟုတ်ကျမတို့ဆော့ဆော့ကဒီလိုမျိုး LGBT မို့လို့လောက်ခလာစာနဲ့လုပ်ငန်းခွင်တွေမှာခွဲခြားခံရတာမျိုးမဟုတ်ဘဲနဲ့တခြားပုံစံမျိုးနဲ့ခွဲခြားဆက်ဆံခံရတဲ့ LGBT တွေရောကျမတို့ဒီထဲမှာရှိနေပါတယ်ဆိုတော့ဘယ်လိုပုံစံမျိုးတွေနဲ့ခွဲခြားခံရတယ်လို့ကိုယ့်ရဲ့အတွေ့အကြုံတွေဝေမျှခြင်းလဲဆွေးနွေးခြင်းတဲ့သူတွေလက်ထောင်ပြီးတော့ဝေမျှပြီးဆွေးနွေးပေးလို့ရပါတယ်ရှင်ကျွန်တော်ကကြတော့ကိုယ်တိုင်ကြုံတွေ့ခဲ့ရတာပေါ့နော်ဘန်တစ်ခုမှလွန်ခဲ့တဲ့12နှစ်လက်ကရှောက်ခဲ့တယ်ပေါ့နော် CV ဖောင်တွေပါညာတွေဖြည့်တာမှအဆင်ပြေတယ်ပေါ့နော်တို့လူတွေ့စစ်ဆေးတဲ့အချိန်မှာကြတော့ကျွန်တော်တို့ပုံစံကစကားပြောတာတွေကလည်းအတိတာနေတယ်ပေါ့နော်နောက်ပြီးတော့ကြတော့ကျွန်တော်တငယ်ချင်းတယောက်လည်းရှိသေးတယ်ပေါ့သူဆိုရင်အသားမဲလို့ပေါ့ခန္ဓာကိုယ်ကတော့တောင်းတပဲမှတ်တယ်အသားမဲတဲ့အတွက်အဲ့လိုမျိုးအလုံးမရခဲ့ဘူးပေါ့အားကြောင့်လည်းကျွန်တော်တို့ကမေးချင်တာပေါ့နော်လူတယောက်ရဲ့ဖြစ်တည်ရာပေါ့နော်ဥမာပြန်အသားမဲတာပိန်နာပူတာဝတာလိန်စိတ်ခံမှုကွဲပြားမှုပေါ်မှာပဲမူတည်ပြီးတော့လုပ်ငန်းရှင်တွေကခန့်တာလားဒါမှမဟုတ်သူ့ရဲ့လုံနိုင်စွမ်းရည်ပညာရေးချင်းပေါ်မှာရောမမူတည်ဘူးလားဆိုတာမေးချင်တာပါနော်ဟုတ်ကဲ့ကျေးဇူးပါဟုတ်ဒီ LGBT နဲ့ပတ်သက်ပြီးတော့ပြည်သူလူထုကိုလည်းပဲဒါတွေကိုကျွန်တော်တို့ပညာပေးဖို့ပေါ့ဥပမာကျွန်တော်ရုပ်ရှင်ကားတွေပါလေဆိုမှ LGBT နဲ့ပတ်သက်လို့ရိုက်လို့ရှိရင်ဒါရည်စရာကောင်းအောင်နှိမ့်ချစရာဖြစ်အောင်နော်ခွဲခြားစရာဖြစ်အောင်ဒီလိုပုံစံမျိုးနဲ့ပဲပြည်သူလူထုကိုရိုက်ပြပြီးတော့လှုပ်တာတွေအစရပ်တန့်အောင်ကျွန်တော်ပထမဆုံးပြည်သူတွေရဲ့အမြင်ကိုကျွန်တော်ပြောင်းလဲပြရမှာဖြစ်ပါတယ်ဒီအလုပ်ရှင်တွေကိုလည်းပဲကျွန်တော်တို့ဘက်ကနေပြီးတော့ဒါပညာပေးပြီးတော့ပေါ့နော်ဒီကျွန်တော်လူခွင့်ရေးနဲ့ပတ်သက်ပြီးပညာပေးရမယ်ကျွန်တော်ဖွဲ့စည်းပုံဥပဒေနဲ့ပတ်သက်ပြီးတော့ပညာပေးရမှာကျွန်တော်ဖြစ်ပါတယ်အဲ့လိုပဲကျွန်တော် LGBT ဘက်ကလည်းပဲကျွန်တော်တို့လုပ်ငန်းခွင်မှာတဲ့မမဂုဏ်တွေရှိနဲ့ကျွန်တော်လှုပ်ဆောင်ပြီးဆုံးဆောင်ရည်တွေဒါပြနိုင်မယ်ဆိုရင်ကျွန်တော်အားလုံးကောင်းလာမယ်လို့ကျွန်တော်နေယူဆပါတယ်ဟုတ်ကဲ့ပါဝင်းကြီးရှင်ဟုတ်ကျမတို့ဒီဧည့်သည်တွေထဲမှာဆိုလို့ရှိရင်ဒီဘက်ဘက်အလဲတန်းကလက်ထောင်ထားတာကြာပြီတောက်လျှောက်သူလက်ထောင်ထားတယ်။ဘာများဆွေးနွေးကြလဲမသိဘူးရှင်ဟုတ်ကဲ့ကျွန်တော် LGBT တယောက်ဖြစ်ပေါ်လာပြီဆိုလို့ရှိရင်ကျမတို့အနေနဲ့ make up လင်းရမယ်နက်ဟော့စားရမယ်ပေါ့နော်အဲ့ဒီအနေထားလောက်ပဲအလောက်ခိုင်ခွင်လန်းရှိပါတယ်တခြားနေရာအနေထားတွေဆိုရင်အလောက်ခိုင်ခွင်လန်းလုံးဝကိုမရရှိတော့ပါပဲအခြေအနေအကြောင်းကြောင့်ကို LGBT ဖြစ်ရင်ပတ်ဝန်းကျင်ကိုချမပြတဲ့သူတွေပေါ့နော်အဲ့လိုလူတွေလုပ်ငန်းခွင်တွေကိုရောက်ရှိသွားပြီဆိုလို့ရှိရင်လုပ်ငန်းခွင်ထဲမှာဘလို့အခြေအနေဖြစ်ပေါ်လာလဲဆိုလို့ရှိရင်သူ့ရဲ့ဖြစ်တည်မှုကိုပတ်ဝန်းကျင်ကနေပြီးမရမကဖော်ထုတ်ခိုင်းတယ်သူတို့ရဲ့ LGBT ဖြစ်တည်မှုကိုသိရှိသွားပြီဆိုလို့ရှိရင်သူတို့ကိုဖယ်ခြင်းနဲ့နှင်းချတွေခွဲခြားစိတ်ဆက်မှုတွေလုပ်တယ်ကျွန်မသိချင်တာကတော့အစိုးရဘက်ကနေပဲဖြစ်ဥပဒေပြောင်းလဲမှုအနေထားပဲဖြစ်လုပ်ငန်းရှင်တွေနဲ့အနေထားပဲဖြစ်ဘယ်လိုပြုပြင်ပြောင်းလဲမှုတွေကျွန်မတို့အတွက်လုပ်ပေးနိုင်မလဲဆိုတာလေးကိုကျွန်မသိချင်ပါတယ်ရှင်ဟုတ်ကဲ့ပါရှင်ဒီဘက်အောက်ဆုံးနှန်းကဒီဘက်အစွန်ဆုံးကအကိုကလည်းစောစောတွေကလက်ထောင်ထားပါတယ်ဘာတွေဆွေးနွေးကြလဲမသိဘူးဝင်ကြီးရဲ့ဖြေကြားချက်ပေါ်မှာတုံ့ပြန်ချင်တာများလားရှင်ကျွန်တော်တို့ခုနဆရာပြောသွားသလိုဒီနိုင်ငံတော်ဖွဲ့စည်းပုံအခြေခံဥပဒေရဲ့အခန်း၈ပုံမှန်348မှာယောက်ျားမိန်းမဆိုပြီးမခွဲခြားဘူးယာတုထန်တရအသားအရောင်ကိုယ်ကယုံကြည်မှုစသဖြင့်မခွဲခြားဘူးပြောထားတယ်မျိုးရှိတယ်ဆိုတော့အဲ့ဒီမှာခုနအမပြောသလိုဒီလိင်စိတ်ခံရမှုကွဲပြားတဲ့သူတွေ LGBT တွေပြီးလို့ရှိရင်တခြားသူတွေပါမခွဲခြားရဘူးဆိုတဲ့ဟာမျိုးဒီမှာအဓိပ္ပာယ်ဆက်ပြီးတော့ဖွင့်မယ်ဆိုလို့ရှိရင်ဆရာတို့ဒီဘက်လောလောဆယ်ဖွဲ့စည်းပုံအခြေခံဥပဒေပြောင်းလဲလုပ်နေတဲ့ဆရာတို့အနေနဲ့ကိုဖြစ်နိုင်ခြေကဘယ်လောက်ရှိလဲဖြစ်လာအောင်လုပ်ဖို့ကတိကဝတ်တွေကဘယ်လောက်များရှိလဲပေါ့နော်ဟုတ်ကဲ့ပါရှင်ဟုတ်ဝင်ကြီးဦးမြင့်ဆွေရှင်အခုမေးသွားတဲ့နှစ်ယောက်ရဲ့မေးခွန်းကိုအချင်းချုပ်ပြီးတော့တိုက်ရိုက်ဖြေပေးပါဦးရှင် LGBT တွေကကိုခံယူတာခွဲခြားဆက်ဆံခံရတယ်နော်ကိုဝါကိုပထမခံယူနေတာပေါ့ခုနက capacity building လာကိုမြင့်မယ် efficiency ကောင်းအောင်လုပ်မယ်ကိုနဲ့တင့်တော်တဲ့နေရာကိုရွေးချယ်ပြီးလုပ်မယ်ဒါတွေစူးစမ်းနေဖို့လိုတာပေါ့ကျွန်တော်ခုနလည်းဖြေလိုက်တဲ့မြန်မာနိုင်ငံအမျိုးသားလူ့ခွင့်ကော်မရှင်လည်းဒါတွေကိုလုပ်ကိုင်ဆောင်ရွက်ပေးနေတာသူတို့ကလိုအပ်မယ်ဆိုရင်သူတို့ကကျွန်တော်တို့ဒီမှာရှိတဲ့ဒီဥပဒေပြုလွှတ်တော်ပြည်တော်စုလွှတ်တော်ပေါ်ဆိုတင်ပြတာပေါ့ဆိုလိုတာတော့ဒါလေးတွေကျွန်တော်တို့ကထောက်ပြပြောဆိုပြီးတော့ခုနကပြောလွှတ်တော်ကိုယ်စားလှယ်ကြီးတွေလွှတ်တော်အဆင့်ဆင့်ပေါ့ဗျာဥပဒေပြုနိုင်မဲ့လွှတ်တော်အဆင့်ဆင့်တွေဒါစူးစမ်းရင်ကျွန်တော်တို့ဒီတစ်ချိန်မှာတော့အောင်မြင်လာနိုင်လိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်ဟုတ်ကဲ့ပါကျေးဇူးပါရှင်ဟုတ်ကျမတို့ဒီလုပ်ငန်းခွင်တွေမှာဖယ်ကျင်ခံရတဲ့အုပ်စုတွေထဲမှာဆိုလို့ရှိရင်မတန်ဆွမ်းနေလဲပါပါတယ်ရှင်
ဆိုတော့ဒီလိုမျိုးလုပ်ငန်းခွင်တွေကိုမဝင်ရသေးဘူးလုပ်ငန်းခွင်တွေကိုဝင်ဖို့စပြီးတော့စ조사တဲ့အချိန်မှာတည်းကဒန်းတူအခွင့်အရေးတွေကအားလုံးရနေကြရလားကျမတို့ဥခင်အောင်တန်းရဲ့ဗီဒီယိုကိုတူတူကြည့်ကြရအောင်ပါရှင်ကျွန်တော်နာမည်ကခေအောင်တန်းလို့ခေါ်ပါတယ်ဇာတိကတော့လက်ပုတ္တာမြို့နယ်ဘိုင်းတော်ကျောင်းကျေးရွာသားပါပိုလီယိုဖြစ်ပြီးတော့လေအာပြုကရိယာနဲ့သွားလာလှုပ်ရှားနေရပါမျောလင်းချက်ကတော့ကျွန်တော်တို့ဘွဲရရင်အလုပ်ရမယ်ပဲကျွန်တော်တို့မျောလင်းခဲ့တယ်။ဖေကကြောင်းအုပ်ဆိုတော့လေသူကကြောင်းဆရာပဲဖြစ်ချင်တော့ကျွန်တော်ကြောင်းဆရာရှောက်ခိုင်းတာပေါ့။အဲ့တော့မလျှောက်ခင်ဖေကသွားပြီးတော့ပညာရေးမှုနဲ့ပြောတယ်ဒါပေမဲ့ကျွန်တော်မတန်ဆွမ်းဖြစ်တဲ့အတွက်အလုပ်ဝင်ခွင့်မရခဲ့ရဘူးပေါ့။အဲ့အချိန်မှာကျတော့တားရီမင်းအတွက်အလုပ်အဆင်မပြေဘူးကွာဆိုလည်းပြောတဲ့အချိန်မှာကျွန်တော်ငိုတာပေါ့။ကျွန်တော်မြန်မာအရာရှိတွေကတော့ကျမ်းမာတန်ဆွမ်းခြင်းကိုကြည့်ပြီးတော့သူတို့မခန့်ကျင်တဲ့ဘိုင်းက question တွေကြီးထုတ်သွားတယ်လမ်းဘယ်လောက်ထိရှောက်နိုင်လဲဘယ်လိုသွားနိုင်လဲထိုင်ရောဘယ်လောက်ထိုင်နိုင်လဲကျွန်တော်တို့အဲ့မှာအလုပ်တွေမရခဲ့ဘူးပေါ့လေးသေးသေးလေးနဲ့သွားတဲ့နေရာလေးတွေရှိတယ်ပေါ့ဟိုပဲတောင်နဲ့သွားလို့မရအဲ့ဒီဟာကြကျွန်တော်အဆင်မပြေဘူးပေါ့ပြန်ပြောပြတဲ့အခါမှာမင်းအဲ့ရနဲ့အဆင်မပြေအောင်လို့ပြန်ပြီးဆင်ခြင်မပေးနဲ့ဆိုပြီးဒီပုံစံကျွန်တော်ခွဲခြားခံရတာရှိတာပေါ့နော်တခါကျအပေါ်တက်တွေတက်ခိုင်းတယ်ကျွန်တော်တို့တက်ဖို့မလွယ်ဘူးလေကျွန်တော်နေရဆိုဥပတက်ဒီလိုလို့သွားရှာစာရွက်စာတမ်းဒီလိုလေးကျွန်တော်ဟိုဒါနှိမ့်ချတဲ့သဘောအဖြစ်ကျွန်တော်ကခံယူတယ်ပေါ့မေတ္တာလေးတော့မလုံနိုင်ဘူးလားဆိုသူကတော့လွယ်လေးပြောတာဒီတော့ကျွန်တော်တို့မှတားရင်နဲ့ထိတာပေါ့လေအခုဒါဒီမတန်ဆွမ်းတွေကိုလုပ်ငန်းခွင်ဝင်မိုးစပြီးတော့စ조사တဲ့အချိန်မှာအပြင်ဘန်းသွင်ပြင်ကိုကြည့်ပြီးတော့စပြီးတော့ခွဲခြားဆက်ဆံကြရတယ်ပေါ့နော်ဒီဟာကဖြစ်တင်ရလားရှင်ဒီပေါ်မှာမက်ခင်လေးရဲ့ထင်မြင်ချက်ကိုကြားချင်ပါတယ်မဖြစ်တင်တာတော့ဘယ်ဟာမှမဖြစ်တင်ဘူးပေါ့နော်ကျမအကြံပြုချင်တာကတော့လုပ်ငန်းရှင်တွေပေါ့နော်လုပ်ငန်းရှင်တွေဆိုရင်လည်းသူမှလိုက်နာရမယ်စီမင်းစည်းကမ်းတွေရှိသလိုအလုပ်သမားတွေအတွက်သူကလက်ဆွဲစာအုပ်ဆိုတဲ့ဟာမျိုးရှိပြီးတော့ဒီလိုစာအုပ်တွေထဲမှာဒါမျိုးကိုခွဲခြားမှုမရှိရဘူးဆိုတာကိုအတီလင်းပြဋ္ဌာန်းထားဖို့လိုတယ်အစိုးရကနေပြီးတော့အခုလုပ်သမားတွေနဲ့ပတ်သက်တဲ့လောက်ခလာစာတွေမဟုတ်ဘူးအခြားသောအခြေအနေတွေကပါခွဲခြားမှုမရှိအောင်ကျမတို့ပြဋ္ဌာန်းပေးဖို့လိုမယ်နောက်တစ်ခုကအလုပ်မခေါ်ခင်နေမဟုတ်ဘူးအလုပ်ဝင်နေခြင်းမှာလဲကျမတို့ကခွဲခြားဆက်ဆံမှုတွေကအများကြီးရှိပါတယ်အလုပ်ရှင်ကပဲဖြစ်ဖြစ် supervisor လို့ခေါ်တဲ့နော်ကြီးကြပ်သူကပဲဖြစ်ဖြစ်လုပ်ဖို့ကင်ဘက်အချင်းချင်းကပဲဖြစ်ဖြစ်ခွဲခြားဆက်ဆံမှုတွေကိုလဲကျမတို့ကဒီနည်းနဲ့ဘယ်လိုပြန်ဖြေရှင်းမလဲပြဿနာတစ်ခုခုဖြစ်လာရင်တိုင်တန်းဖို့အတွက်အခွင့်အရေးပေးမှာလားနောက်တစ်ခါဘယ်လိုဖြည့်ရှင်းပေးတဲ့ mechanism ပေါ့နော်လှုပ်ထုံးလုံနည်းလေးတွေများထားမလဲဒါမျိုးတွေရှိတဲ့လုပ်ငန်းခွင်တွေဖြစ်ဖို့အတွက်တော့အစိုးရတာဝန်ရှိတဲ့သူတွေကပို့ပြီးတော့ကြီးကြပ်ပေးမယ်ဆိုရင်တော့တဖြည်းဖြည်းနဲ့တော့ရော့သွားမယ်လို့ထင်ပါတယ်ဟုတ်ကဲ့ပါဟုတ်ပါကျေးဇူးပါဟုတ်ကျွန်တော်ဒီ2016နေသားလာပြီးအကြောင်းဆရာဝင်ရောက်ဖြေဆိုခဲ့ပါတယ်ရေးပြေအောင်ပြီးတော့လူတွေမှာကျွန်တော်ကိုရင်ကာချို့တယ်ဆိုပြီးတော့ဖြုတ်ခဲ့ပါတယ်ကျွန်တော်ရဲ့သက်ဆိုင်ရာမြို့နယ်ကလူကြီးတွေကိုသွားပြီးတော့တွေ့ဆုံခဲ့ပါတွေ့တော့ကြကျွန်တော်မျိုးသားပညာရေးဥပဒေပြင်ဆင်တဲ့ဥပဒေ53ခန်းငယ်မှာဆရာဖြစ်နိုင်ရေးအတွက်စီလျော်အပ်ဆက်သောလုပ်ငန်းများတွင်မတန်ဆွမ်းမှုကိုအကြောင်းပြု၍ခွဲခြားခြင်းမရှိစေရလို့ပြဋ္ဌာန်းထားပါတယ်။ဒါပေမဲ့အဲ့ဒါကိုအကျုံးဝင်သလားလို့ကျွန်တော်မေးတော့ကြနည်းဥပဒေမထွက်တဲ့အတွက်ဒီဥပဒေသည်အကျုံးမဝင်ပါဘူးလို့ကျွန်တော်ကိုဖြေကြားခဲ့ပါဟုတ်ဦးနေလေးဆိုရှင်ဆရာအခုကျမတို့ဒီနောက်ပိုင်းအလုပ်ခေါ်စာတွေမှာဆိုလို့ရှိရင်ရေးတယ်လေကိုလည်းအင်္ဂါသွမ်းဆန်းသူဖြစ်ရမယ်ကျမ်းမာရေးကောင်းမှုသူဖြစ်ရမယ်အဲ့လိုမျိုးတွေရေးတယ်ပေါ့အဲ့လိုရေးပြီးခေါ်ကြရတယ်တကယ်ရောအဲ့ဒါတွေကလိုအပ်လားဒီပုံမှာဗာပြောချင်လဲရှင်ဒီပြဋ္ဌာန်းချက်ကဒီ case နစ်နဲ့ကိုက်ညီရလားလိုက်လျောညီထွေဖြစ်ရလားဆိုတော့ကျွန်တော်တို့ပြန်သုံးသပ်ဖို့လိုတယ်တိုးတော့လည်းတစ်ဖက်ကကျွန်တော်ကအစင်လာရအလုပ်ခေါ်စာရေးရင်ဒါလေးကပါကိုပါရမယ်ဆိုရယ်စိတ်ခံစားခြင်းနဲ့ရှောက်ထိန်ထိန်နဲ့အများအားပါနေအဲ့တော့တစ်ဖက်ကဘယ်သူတွေထိခိုက်သွားလဲဆိုတော့မတန်ဆွမ်းတဲ့လူတွေအရေးချင်းရှိပါလျက်နဲ့ကျွမ်းကျင်မှုတွေရှိပါလျက်နဲ့ကျွန်တော်ဘယ်လို့မှအလုပ်မရတော့ဘူးအဲ့တော့တကယ်အလုပ်ခန့်ရင်ကျွန်တော်အင်တာဗျူးတာပဲအင်တာဗျူးရင်ငါတို့ဒီမှာလိုအပ်တဲ့အောင်မင်းလုပ်နိုင်လားမလုပ်နိုင်လားဒီမှာစကားပြောလိုက်ရင်ကျွန်တော်ပြီးသွားပြီဒါပေမဲ့ကျွန်တော်ကကြိုတင်ပညာချက်တွေတတ်မှတ်ချက်တွေနဲ့လူတစုကိုခွင့်ရရအောင်လုပ်လိုက်တာကကျွန်တော်တို့အများကြီးဆုံးရှုံးမှုတွေဖြစ်စေတယ်တစ်ဖက်ကလည်းကျွန်တော်နိုင်ငံသူနိုင်ငံသားအားလုံးကို
ဒန်းတူခွင့်ရေးပေးပါမယ်လို့ပြောထားတဲ့2008ဖွဲ့စည်းပုံအခြေခံဥပဒေတို့ကျန်တဲ့ဥပဒေတွေကိုလည်းသူကသွေးဖယ်လိုက်တယ်လို့ဖြစ်သွားတယ်ဒီကိစ္စနစ်နဲ့မကိုက်ညီတော့တဲ့ဒလေထုံးတန်းတွေเนาะကျွန်တော်တို့ရဲ့ဥပဒေတွေเนาะကျွန်တော်တို့မူဝါဒတွေကိုပြန်လည်သုံးသပ်ပြီးတော့မှတချို့ဟာတွေပြင်ဆင်ရမယ်ရုပ်သိမ်းသင့်တာတွေရှိရင်ရုပ်သိမ်းရမယ်ဒီလိုပိုင်းတွေလုပ်ဖို့အချိန်တန်ပြီလို့ကျွန်တော်အနေနဲ့ပြောချင်ပါတယ်ဟုတ်ကဲ့ဆရာကျေးဇူးပါရှင်ဟုတ်ကျမတို့ဒီလုပ်ငန်းခွင်ခွဲခြားဆက်ဆံမှုလို့ပြောရင်ဒီလိုမျိုးမတန်ဆွမ်းနေ LGBT တွေမဟုတ်ပါဘူးအမျိုးသမီးဖြစ်လို့အမျိုးသားဖြစ်လို့နောက်ဘာသာလူမျိုးလူနည်းစုတိုင်းရင်းသားဖြစ်လို့ဒီလိုမျိုးကိစ္စတွေနဲ့ခွဲခြားဆက်ဆံခံရတဲ့အနေအထားတွေလည်းအများကြီးရှိပါတယ်ဆိုတော့ကျမတို့အခုတခြားပုံစံတွေနဲ့ခွဲခြားဆက်ဆံခံရတဲ့ဘက်ကဘယ်သူတွေများထပ်ပြီးတော့ဆွေးနွေးခြင်းလဲရှင်ဘာတွေများဆွေးနွေးခြင်းလဲဆွေးနွေးခြင်းလက်ထောင်ပြီးတော့ဆွေးနွေးလို့ရပါတယ်ကျမတို့အမျိုးသမီးတွေဆိုပြီးတော့ခွဲခြားဆက်ဆံတာတဲ့ကျမတို့အမျိုးသမီးတွေထဲမှာအမျိုးသမီးလိင်လုပ်သားတွေဆိုပို့ပြီးတော့ခွဲခြားဆက်ဆံခံရတယ်ဒီလိင်လုပ်ငန်းကိုစွန့်ခွာပြီးတော့ဒီတခြားလုပ်ငန်းခွင်ကိုပြောင်းရွှေ့လောက်ကင်မယ်ဆိုရင်ကျမတို့မှာလောက်ကင်ခွင့်တွေမရှိဘူးပေါ့နော်။ဘာလို့လဲဆိုတော့ကျမတို့ကဒီလိင်လုပ်ငန်းမှာလောက်ကင်ခဲ့တယ်ဒီအမဲဆက်ကြောင့်မလို့ဘယ်လုပ်ငန်းတွေကမှလက်မခံဘူး။ကျမတို့ဆိုရင်ဒါကျမတို့မှာကိုယ်တွေ့တွေရှိတယ်။ကျမတို့ကိုယ်တိုင်ပဲဒီလိင်လုပ်ငန်းခွင်မှာလောက်ကင်ခဲ့တယ်ဒါပေမဲ့ကျမတို့ပညာတတ်တယ်တခြားသော NGO တွေကိုရှောက်တယ်။ဒါဆိုရင်နင်တို့ကဒီလိင်လုပ်ငန်းကိုလောက်ကင်ခဲ့တဲ့အတွက်ဒီလုပ်ငန်းတွေမှာရှောက်လို့မရဘူးဆိုကျမတို့မှာလုပ်ငန်းခွင်ကိုအတွင်းကိုဝင်ရောက်ဖို့မပြောနဲ့ကျမတို့ဒီလိုပယ်ချခံခဲ့ရတယ်လုပ်ငန်းခွင်မရောက်ခင်ပဲကျမတို့ကိုပယ်ချခံခဲ့ရတဲ့ရှိတယ်ဒီနောက်ဆက်တွဲဆိုးကျိုးတွေကကျမတို့ရဲ့မိသားစုကျမတို့ရဲ့သားသမီးတွေကျောင်းပညာရေးမိသားစုရဲ့ပညာရေးစိတ်တွေကျမတို့မှာဝင်ငွေမရှာနိုင်တော့ဘူးဒီကျမတို့ကလည်းဒီလိမ်လုပ်ငန်းကိုအမြဲတမ်းလောက်ကင်ကျင်တာမဟုတ်ဘူးစိတ်ကုန်တဲ့အခါမှာပြောင်းရွှေ့လောက်ကင်ကျင်တဲ့အတွက်တင့်တော်တဲ့လောက်ခလာစာနဲ့လောက်ကင်ခွန်လန်းဖန်နီးပေးဖို့ကျမအနေနဲ့ဆွေးနွေးချင်တာပါရှင်ကျမတို့ဥဆောင်ဆွေးနွေးတဲ့သူတွေထဲမှာအမျိုးသမီးရေးဆောင်ရွက်ပေးနေတဲ့အမှားပေါ့နော်ဆိုတော့ဒီပေါ်မှာအမအနေနဲ့ဗာများအကြံပေးခြင်းလဲရှင်သူတို့ဒီလည်းအလုပ်လုပ်ကြတဲ့အလုပ်သမားတွေပဲဖြစ်တဲ့အခါကျတော့ဒါကိုသူတို့ကိုဘယ်လိုမျိုးဥပဒေနဲ့အရာနောက်လူမှုရေးအရာကျန်းမာရေးအရာထောက်ပံ့နေပေးမလဲဆိုတာဒီဥပဒေကိုစူးစမ်းနေရတဲ့တော့ရှိတယ်ကျမတို့ကအစိုးရမဟုတ်ပါဘူးဒါပေမဲ့အစိုးရတွေကိုမူဝါဒတွေဥပဒေတွေပြောင်းအောင်ကျမတို့တိုက်တွန်းတာတွေလှုံ့ဆော်တာတွေနှိုးဆော်တာတွေကျမတို့လုပ်တယ်နောက်တစ်ခုလုပ်နိုင်တာကတော့လုပ်ငန်းရှင်တွေပဲဖြစ်ဖြစ်ကျမတို့ရဲ့လူနေမှုပုံစံထဲမှာအဲ့ဒီလိုမျိုးသူတို့ကိုထည့်သွင်းပြီးတော့လုပ်ပေးခြင်းအပြင်သူတို့လည်းအားတက်ပါတယ်အ ਨੇ ဆုံးတော့ဥပဒေရအကောက်အကွယ်မဖြစ်တောင်သူတို့ကိုဘယ်သူမှဖယ်ခြင်းမထားဘူးဆိုတဲ့စိတ်သက်လေးဖြစ်လာရင်သူတို့ပိုဝင်ဆန့်လာမယ်တစ်ချိန်မှာဥပဒေတွေမူဝါဒတွေကလည်းပြောင်းလာမယ်ဆိုရင်တော့သူတို့အတွက်ပိုအဆင်ပြေမယ်လို့ထင်ပါတယ်အဲ့တော့ကျမတို့ကိုယ်တိုင်ကစပြီးတော့သူတို့ကိုဖယ်ခြင်းမထားပဲလုပ်သမျှကိစ္စဝါတွေမှာဒန်းတူပါဝင်နိုင်အောင်တော့အရင်လုပ်ပေးရမယ်လို့ကျမတို့ယုံကြည်ပါတယ်ရှင်ဟုတ်ကဲ့ပါကျမတို့ဒီနေ့ဖိတ်ထားတဲ့အထဲမှာဆိုလို့ရှိရင်လေဒီလုပ်ငန်းရှင်တွေဘက်ကပေါ့နော်ဝန်ထမ်းခန့်အပ်ရေးဘက်ကသူတွေလည်းပါပါတယ်ဆိုတော့စောစောအမလည်းလက်ထောင်လိုက်တယ်ရှင်ဆိုတော့အမဗာများဆွေးနွေးခြင်းလည်းမသိဘူးကျွန်တော်ဂျားလေးဖြစ်သွားတာပေါ့ဝန်ထမ်းလည်းဖြစ်ခဲ့ဘူးတယ်အခုလည်းကိုပိုင်လုပ်ငန်းရှင်ဖြစ်ပြီးဆိုတော့လုပ်ငန်းရှင်တွေဘက်ကကြတော့commitment ပေါ့ဂတိသစ္စာတစ်ခုကိုတအားလိုချင်တယ် LGBT ပဲဖြစ်ဖြစ်မတန်ဆွမ်းမဲ့ဖြစ်ဖြစ်သူဝါတီဖြစ်စေပိန်တီဖြစ်စေမဲတီဖြစ်စေကျမဆိုရင်လည်းခန့်တယ်အဲသူတို့စီကတော့ဂတိသစ္စာတစ်ခုကိုလိုချင်တာပေါ့ဖြစ်တော့မှဖူလုံရေးတိုင်တယ်တို့အစင်းစင်းရောက်တာကတော့လုပ်ငန်းရှင်လည်းအလုပ်ရှုပ်တယ်ဘယ်သူမှမဖြစ်ချင်ပါဘူးရှင်တယောက်နဲ့တယောက်ဒီလိုလူမျိုးတွေလာရင်လုံနိုင်တဲ့အတွက်ဘလို့ဒီဟာလေးတွေဘလို့လိုက်နာပါမယ်ဒါဆိုရင်မခန့်ရင်တော့ဘလို့ဖြစ်တယ်ဆိုတော့ဂတိသစ္စာချီနာမှုလေးတွေပေါ့ခန့်အပ်တဲ့စာချုပ်တွေပါတွေမှာအပူဆောင်လေးတွေနဲ့ထည့်လို့ရမလားအဲ့လိုရရင်တော့ကျွန်တော်တို့ကအရင်ကြီးအဆင်ပြေပါတယ်အဲ့ဒါတစ်ခုပေါ့ဟုတ်ကဲ့ပါ။အော်ကိုနေလင်းဆိုဆွေးနွေးနေတာလားဟုတ်ကဲ့ရှင်။ဟုတ်ကဲ့ပါအဲ့ဒါလေးကိုဖြည့်ဆွဲပြီးတော့ကျွန်တော်အကြံပြုရင်းနဲ့ပါဆွေးနွေးနေတာပါအဲ့ဒါဘာလဲဆိုတော့မတန်ဆွမ်းလို့မခန့်ချင်ဘူးဆိုတော့တချို့ကလည်းထုတ်ပြောတယ်တချို့ကလည်းဒီပုံမှာသိပြီးတော့မှအင်တာဗျူးဖောင်ပိတ်သွားပါပြီလို့မတန်ဆွမ်းလို့သိလိုက်တာနဲ့အကြောင်းပြပြီးတော့သူကညင်းပယ်လိုက်တော့တာပေါ့နော်အဲ့တော့မပြောတာကိုကျွန်တော်လက်ခံပါတယ်နှစ်ဦးနှစ်ဖက်ဆွေးနွေးပြီးတော့မှဒါပေးမယ်အဲ့တော့မင်း performance ဘယ်လောက်ထိလုပ်ပေးနိုင်မလဲဒါကတော့ကျွန်တော်တို့လုပ်ငန်းခွင်တိုင်းမှာရှိပါတယ်အဲ့ဒီအဆင့်လေးထိရောက်တယ်ဆိုရင်တော့မစိုးဘူးပေါ့အဲ့ဒါဆိုရင်ကျွန်တော်ကအိမ်မက်လေးညှော်လင်းချက်ရောင်ကြီးလေးတန်းလာတယ်ဒါပေမဲ့တစ်ဖက်ကခုနပြောတဲ့ဖြစ်တည်မှုတွေပေါ့နော်ဖြစ်တည်မှုကြောင့်သူအစမှာကိုသူကဒီတကားကိုပိတ်ထားလိုက်တာပေါ့အဲ့လိုမျိုးတွေမတန်ဆွမ်းဖြစ်လို့ဟာလာကျွန်တော်တို့ကဒီစဉ်းစားချက်လောက်ခံရတယ်ဆိုရင်တော့ခုနပြောတဲ့တက်ရောက်မှုတွေအများကြီးဖြစ်သွားစေတယ်ပေါ့နော်ဒီလိုဟာမျိုးတွေကျွန်တော်တို့ကဒါရည်ညွှန်းပြီးတော့ဆွေးနွေးတာလို့ဒါလေးတော့ကျွန်တော်အကြံပြုနေပြောတာပါနော်ကျေးဇူးပါဆရာဟုတ်ကျမတို့နောက်ဆုံးမေးခွန်းထပ်ပြီးတော့ယူပါမယ်ရှင်ဆိုတော့နောက်ဆုံးအနေနဲ့ဘယ်သူတွေများဆွေးနွေးခြင်းလဲမသိဘူးဟုတ်တော့အလုပ်တွေလျှောက်ပြီဆိုရင်အဓိကကိုရေးရာဇဝင်အချင်းတရားရဲ့အချိန်မှာဘာသာရဲ့အိမ်တော်ရေးအချိန်တွေအဲ့နှစ်ခုထည့်ရတယ်ကျွန်တော်အလုပ်လုပ်တဲ့ခါမှာဘာသာရေးထည့်ဖို့လိုလားပေါ့ဘာလို့ကျွန်တော်တငယ်ချင်း2ယောက်ရှိတယ်တယောက်ကချင်းခရစ်ယာန်တယောက်ကမွတ်စလင်ပေါ့ကျွန်တော်အတူတူကြီးပြင်းခဲ့ကြတယ်ဒါပေမဲ့အလုပ်လုပ်တဲ့ခါမှာလူများတဲ့ကြားအမြဲတမ်းတိုးတွေနောက်ကျန်ခဲ့ရတယ်အတိုးရဲ့ခံစားရအမြဲပြောပြဆိုအဲ့လိုပုံစံမျိုးမှာဆရာတို့ဆရာမတို့အနေနဲ့အလုပ်ခေါ်တဲ့အထက်မှာကိုရေးရာဇဝင်ထဲမှာအဲ့ဒီဘာသာရေးက
ပါတင်လားမပါသေးဘူးလားပါတင်ရင်ဘာကြောင့်လဲအဲ့ဒါလေးဖြစ်ပြီးတော့ ဟုတ်ကဲ့ဒီမေကုန်းကတော့ကျမတို့ရဲ့ဝင်ကြီးနှစ်ပါးဖြည့်ပေးပါရှင်အရင်ဆုံးဝင်ကြီးဦးမြင့်ဆွေအရင်ဆုံးဖြည့်ပေးပါရှင်ဟုတ် ကျွန်တော်တို့ဒီ company တွေကတော့ဒီ CV form ခေါ်တဲ့အခါမှာဒီသူတို့လုပ်ငန်းမှာရှိတဲ့အနေအထားကိုသူအနေအထားနဲ့ လိုက်တဲ့လူကိုကျွန်တော်ခေါ်လိုက်မှထင်တယ်အဲ့ဒီမှာသူတို့နေရာထိုင်ခင်းရှိမယ်culture တွေရှိမယ်အခမ်းအနားတွေ reception တွေရှိတယ်နောက်relax လုပ်တဲ့အခန်းတွေရှိမယ်ဆိုလိုတာကတော့သူတို့ရည်မှန်းထားတဲ့target နဲ့ကိုက်ညီမဲ့လူကိုပဲကျွန်တော်တို့ခေါ်လိုက်မယ်လို့ပဲကျွန်တော်အဲ့လိုထင်ပါတယ်ဟုတ်ကဲ့ဝင်ကြီးဒေါက်တာခင်မောင်ကြီးအနေနဲ့ရော ကျွန်တော်အနေနဲ့တော့ဘာသာရေးကိုပေါ်ပြခိုင်းတာတော့ကျွန်တော်တို့တခါလေးကျတော့အချင်းချင်းပေါင်းသင်းဆက်ဆံတဲ့နေရာမှာသူ့ရဲ့ဘာသာကိုစော်ကားမိတယ်ပုတ်ခတ်မိတယ်ဒါတွေကတကယ်တော့ကိုယ့်ဘာသာချင်းထင်ပြီးတော့တခြားဘာသာကိုမတည်ပဲနဲ့စော်ကားမိတယ်ဆိုလို့ရှိရင်ဒါတွေကကာဝယ်တဲ့အနေနဲ့နောက်ပြီးကြတော့ဒီအစားတောက်ပေါ့နော်အစားတောက်ဆိုလည်းပဲဒီဘာသာဆိုရင်ဘာစားရတယ်ဒီဘာသာဆိုဘာမစားဘူးပေါ့နော်ဒါတွေကအစကျွန်တော်တို့လိုအပ်တယ်လို့ထင်ပါတယ်အဲဒါကြောင့်မလို့ကျွန်တော်အနေနဲ့ကတော့ဘာသာနဲ့ပတ်သက်ပြီးတော့ကျွန်တော်အနေနဲ့ခွဲခြားပြီးတော့ဒီဖော်ပြရင်တော့ကျွန်တော်တင့်တော်မယ်လို့ကျွန်တော်ထင်ပါတယ်ဟုတ်အမအနေနဲ့ဖြစ်ဆက်ဆွေးနွေးချင်တာလားဟုတ်ပြောချင်ပါတယ်ကျမတို့ဒါကိုက NGO ပေါ့နော်ပြောရလို့ရှိရင်ဆိုတော့ဘာသာရေးကျမတို့လုံးဝ mention မလုပ်ပါဘူးဘာကြောင့်ဘာသာရေးနဲ့ကျမတို့ mention လုပ်ဖို့လိုတာလဲလူဆိုတဲ့နော်လူသားဆိုတဲ့ခေါင်းစဉ်အောက်မှာပဲကျမတို့အလုပ်လုပ်လို့မရဘူးလားဆိုတော့ကျမတို့လုံးဝမယုံကြည်ပါဘူးခုနဆရာဦးနေလင်းဆိုပြောသလိုပဲဒါအရင်တုန်းကအယူအဆအစွဲတွေကြောင့်ဘာသာရေးတူမဟုတ်ရင်အိမ်အောင်ရှိမရှိအခြေအနေဆိုတဲ့ဟာကိုထည့်ထားတာလို့ထင်ပါတယ်ကျမအနေနဲ့ကတော့ဒီဘာသာရေးဆိုတဲ့ဟာကိုဘယ်တော့မှဆို mention လုပ်နေရတာကကျမတို့နိုင်ငံအတွက်ရုပ်ဆိုးတဲ့ဖြစ်ရတစ်ခုလို့ပဲကျမတို့မြင်ပါတယ်ဟုတ်ကဲ့မကျေးဇူးပါဟုတ်ကျမတို့ဒီနေ့မှာဆိုလဲဒီလုပ်ငန်းခွင်ခွဲခြားဆက်ဆံမှုနဲ့ပတ်သက်ပြီးတော့အကြောင်းအရာတွေအများကြီးကိုဆွေးနွေးခဲ့ကြတယ်ဝေမျှခဲ့ကြတယ်အခုနောက်ဆုံးအနေနဲ့ကျမတို့ရဲ့ဥဆောင်ဆွေးနွေးတဲ့ဆရာဆရာမတွေကိုမေးခွန်းတစ်ခုမေးချင်ပါတယ်ရှင်အဲ့ဒါကတော့ကျမတို့ရဲ့ဒီနေ့ဆွေးနွေးပွဲပြီးသွားတဲ့အချိန်ကနေစပြီးတော့ဒီလုပ်ငန်းခွင်ခွဲခြားဆက်ဆံမှုတွေညှော်နေလာဖို့အတွက်ကိုယ့်အနေနဲ့ဆိုရင်ဘာကနေစလုပ်မိမယ်လို့ထင်လဲရှင်အဲ့ဒါကိုတော့ကျမတို့အချိန်တိုင်းတာရအချင်းချုပ်လေးပြောပြပါနော်ဆိုတော့ဝင်ကြီးဦးမြင့်ဆွေအရင်ဆုံးစပြီးတော့ပြပြပေးပါရှင်ဒီ LGBT ကကျွန်တော်ပတ်ဝန်းကျင်မှာမြင်တွေ့နေတာပဲရာနှုန်းတစ်ခုကိုပြောလို့ရတယ်အဲ့တော့တွေ့နေပြီများနေပြီရှိနေပြီဆိုတော့ဒါသဘာဝတရားပဲဒီသဘာဝတရားကိုကျွန်တော်လက်ခံအောင်ပြည်သူလူထု awareness raising ကျွန်တော်များများလုပ်ပေးဟုတ်ကဲ့ပါဟုတ်အမခင်လေးဘက်ကရောခွဲခြားဆက်ဆံမှုတွေကင်းအောင်ဆိုရင်တော့ကျမတို့ကဒါနေချင်းညချင်းဖြည့်ရှင်းလို့ရတဲ့ပြဿနာလို့မထင်ပါဘူးကျမတို့မျိုးဆက်လိုက်ကိုအသိပညာတွေစိတ်ဝင်သွားအောင်ခေါင်းထဲမှာစိတ်ဝင်အောင်လုပ်ရမှာဖြစ်တဲ့အတွက်ကျမရဲ့အယူဆကတော့ကျမအမြဲပြောသလိုပဲကိုယ်တိုင်ကစရပါမယ်ကျမကိုယ်တိုင်ကစလုပ်ပါမယ်ကျမရဲ့မိသားစုထဲမှာရှိတဲ့မျိုးဆက်တစ်တွေဖြစ်တဲ့သားတွေသမီးတွေကိုလည်းခွဲခြားဆက်ဆံမှုမလုပ်အောင်သူများလုပ်နေရင်လည်းဒါမှလှုပ်တင်ဘူးဆိုတဲ့ဟာမျိုးကိုဝင်ပြီးတော့ဟန်တာပြီးတော့ပေါ့နော်အမှန်မြင်အောင်လုပ်ပေးနိုင်မယ်ဆိုရင်တော့ကျမတို့နောင်မျိုးဆက်တွေမှာအခုလိုမျက်နှာငယ်ငယ်နဲ့နေရမယ်အနေအထားမျိုးမရှိတော့ဘူးလို့ကျမယုံကြည်ပါတယ်ရှင်ဟုတ်ကဲ့ပါဟုတ်ဆရာဦးနေလင်းဆိုအနေနဲ့ရောဗာများစလုပ်မိမယ်ထင်လဲရှင်ကျွန်တော်အနေနဲ့တော့ကျွန်တော်ကိုယ်တိုင်ပါဝင်ပါကျွန်တော်တို့ရဲ့ဘဝတူမတန်ဆွမ်းတွေရဲ့စွမ်းဆောင်ရည်တွေမြင့်တင်တဲ့အပိုင်းမှာကျွန်တော်ပို့ပြီးတော့မှအားထည့်ပြီးတော့လုပ်သွားမယ်ပေါ့နော်စွမ်းရည်မြင့်လာခြင်းအပြင်ဝန်ဆန်းနဲ့အတိုင်းအတာတွေကျပြန့်လာမယ်နောက်တစ်ဖက်ကတော့ကျွန်တော်ရရေးရွာရေးနဲ့အခြားသောလူမှုဘဝဖွံ့ဖြိုးတိုးတက်ရေးလုပ်ငန်းစဉ်တွေမှာကျွန်တော်တို့ကမိခိုသူတွေအနေနဲ့မဟုတ်ဘူးပါဝင်သူတွေအနေနဲ့လည်းလုပ်နိုင်တယ်အဲ့ဒါတွေနိုင်သလားပေါ့ကျွန်တော်တို့ပါပြီးတော့မှတိုးပြီးတော့လုပ်သွားမယ်တစ်ဖက်ကလည်းဥပဒေနဲ့ပတ်သက်တဲ့အင်အားစုအဖွဲ့အစည်းတွေလွတ်တော်တာဝန်ရှိကိုယ်စားလှယ်တွေနဲ့လည်းချိတ်ဆက်ပူးပေါင်းပြီးတော့မှဒီမတန်ဆွမ်းတွေကိုခွဲခြားရရောက်တဲ့ဥပဒေတွေညှော်နှဲလာအောင်နောက်ဆုံးရုပ်သိမ်းလာနိုင်အောင်ဒီပေါ့နော်ဒီ advocacy လို့ပြောတယ်တိုက်တွန်းနှိုးဆော်မှုတွေကျွန်တော်တို့တိုးပြီးတော့မှကျွန်တော်အနေနဲ့လုပ်သွားဖို့တော့တန်ဋိဌာန်ချထားပါတယ်ဟုတ်ကဲ့ပါကျေးဇူးပါဟုတ်ဝင်ကြီးဘက်ကလည်းပြပေးစေချင်ပါတယ်ရှင်ပြည်သူလူထုကိုပညာပေးဖို့အလုပ်ရှင်တွေကိုလည်းပဲပညာပေးဖို့ကျွန်တော်လိုအပ်မှဖြစ်ပြီးတော့အလုပ်ရှင်တွေကိုလည်းပဲတကယ်ကိုဒီဓာတ်တွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အမြင်တွေပြောင်းသွားဖို့ကျွန်တော်ဆောင်ရွက်ကြရမှာဖြစ်တယ်လို့ကျွန်တော်ရှေ့ဆက်တိုးတက်အောင်ကျွန်တော်ဒီအကောင်းဆုံးဖြစ်အောင်ကျွန်တော်ပူးပေါင်းပြီးဆောင်ရွက်တင်တယ်လို့ကျွန်တော်အနေနဲ့ယူဆပါတယ်အားလုံးကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျေးဇူးပါရှင်ဟုတ်ကျမတို့ဒီနေ့မှာဆိုလို့ရှိရင်တော့တူညီတဲ့အလုပ်တစ်ခုအတွက်တူညီတဲ့စ조사အားထုတ်မှုရှိပါရဲ့နဲ့တူညီတဲ့လောက်ခလာစာတွေခံစား권တွေရဖို့အတွက်အရေးကြီးကနေပြီးတော့ဆွေးနွေးသွားတာပါရှင်အခု TV အစီအစဉ်ကိုကြည့်ရှုနေတဲ့သူတွေအနေနဲ့လည်းကျမတို့ဒီနေ့ဆွေးနွေးသွားတဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့ဖြစ်ဆက်ဆွေးနွေးနေတာအကြံပြုချင်တာတွေရှိရဲဆိုလို့ရှင်တော့ Facebook မှာမြန်မာလိုရေးကြီးရလို့ရိုက်ရှာပြီးတော့လာရောက်ဆွေးနွေးမြဲအကြံပြုနိုင်ပါတယ်ရှင်အခု TV အစီအစဉ်ကိုကြည့်ရှုနေတဲ့သူတွေရောဒီနေ့ဆွေးနွေးပွဲမှာကိုယ်တိုင်ကိုယ်ကျပါဝင်ပေးတဲ့သူတွေရောဥဆောင်ဆွေးနွေးတဲ့ဆရာဆရာမတွေရောအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ရှင်အလုပ်သမားတိုင်းမှာအလုပ်သမားခွင့်ရတွေရှိပါတယ်အလုပ်သမားတွေရဲ့ခွင့်ရတွေကိုဆွေးနွေးဖို့ရေးကြီးရာကအမြဲအဆင်သင့်ရှိနေပါတယ်ရှင်